လေกุจิอစီริเปลี่ยนใหม่บ่าล่ะแลลายะตะนคาตูเวลีลีมาขึ้นไปตะนคาနေ့ကြာအစီပြန်ຫນာကိုဆက်ຫນာຫນာကြာဒီထိထိနေနိုင်နေတယ်ဘူးနှင်ຫນာဘောအပြစ်ຫນာဆာလီ၄ကိုခုတ်ွယ်နေနိုင်နေလေမကိုင်လေးလို့ရွှေရောင်တ้ายရေပိုင်ဆိုင်နေတူတွေအတွက်က GB 33ခန်းညောကျွန်တော်ဒီ2016ခုနှစ်ခရဲကဝါဘောဟိုကျွန်တော် welcome academy sura ha yo chonam nyole ma nyole ngar ba no ba bi lo le so ro 2016 ma academy chi ni de a chei ma chonoe kho su lu nai ka le o chi pi lo a ri ya academy a kae phet de character po character chonoe ye she mi naw mi pgo ba me e di pgo wa chonoe o thwat la <laughs> bi ba pyo le so ro a de ho chonoe tu a lo po ho chi ni na ha min ka de ho ba man ma ti u de yakwa tham ma ni pi lo de saka de ya le sao lu pyo lu pyo de โอ้วอดาซาระเลยะเละဒโกလုံးအယောက်တင်းနေတဲ့အဲ့ဓာရီကိုငါတို့ကပြီသူတွေချပြလိုက်တော့ပြီသူတွေကအထင်မြင်တွေလွဲပြီးတော့အကုန်လုံးလွဲမှန်းလမ်းမှားတွေရောက်ကုန်မှာပေါ့တဲ့မင်းဒီလိုကားမျိုးတွေတော့မရိုက်ပါနဲ့လို့သူကိုယ်အကယ်ဒမီကြည့်ပြီးထွက်လာတဲ့ဒီ character ပုံကိုကြီးကကျွန်တော်ပြောတော့ကျွန်တော်စဉ်းစားကြည့်တယ်อืมငါတော့မှားသွားပြီထင်တယ်ကျွန်တော်ဒီလိုပဲတွတ်လိုက်တာပေါ့ငါမှားသွားပြီ तू ပြောတာတော့ဖြစ်ချင်းဖြစ်နိုင်တယ်ဟိုဆိုပြီးတော့ကျွန်တော်ကနောက်ကျတော့ငါပြုတ်ပြင်းပြောင်းလဲမှုလေးတွေနဲ့ငါပြန်ရိုက်မယ်ဆိုပြီးသုံးပြခဲ့တယ် เอลโลลีနေပဲกูอ่ะโหกูกูရဲ့ဆရာသမားတွေပြောတာဟာကိုပြုတ်ပြင်းပြောင်းလဲပြီးย้ายမယ်ဆိုတော့စိတ်နေပဲย้ายကြだမဲ့กูနောက်မှย้ายတဲ့လူတွေอ่ะအများကြီးกูတယောက်တည်းမဟုတ်ဘူးလေတပတ်တရားกูကတော့ဒီရက်ွက်အခြေခံလူတန်းစားတစ်ယောက်ရဲ့ဘာกูကိုယ်တိုင်ကအခုလက်ရှိရက်ွက်တမန်နေတော့အခြေခံလူတန်းစားတစ်ယောက်ရဲ့ပြည်တနာလေးကိုกูကย้ายပြတာဘာဒီဟာယူကိုဒီလူကြီးတို့လုပ်ရမယ်ဒီလူကြီးလုပ်မှပဲย้ายမယ်ဆိုပြီးကျွန်တော်ย้ายပြတာတော့မဟုတ်ဘူးဗောသူစု तू အဲ့လိုပြောလိုက်တော့กูစိတ်ထရနေနေမှာဘာအဲ့ဒီအတွက်ကြောင့်မို့လို့ ไอ้เนี่ยกะดากูเปะไรได้ลุเป้กูก็รอเทนนาบ่น้อดาဟုတ်တယ်ငါအများပြည်သူမပြတဲ့လို့ပဲငါဟုတ်เปะไรได้ပေါ့ဒီလိုမဒီနှစ်ပေါ့နော်ถ้าဒီနှစ်ก็တော့ดาจนเมโลပြောပြတာပါဟိုပริษတ်တွေကြည့်တော့อ่ะလေ3ယောက်เช่それกะကြည့်บุมะပေါ့ ဒါကက <S ess> ျွန်တော်ကပီဒင်းစစ်ကိုကျွန်တော်အခြေခံပြီးရယ်ပီဒင်းစစ်ဖြစ်လို့ရှိရင်ဘလောက်တီးကစင့်ကလေးရတယ်ဖြစ်တဲ့အိုးကွဲအိမ်ကွဲသာသမီတွေပျောပြက်ပျက်စီးဒီလိုဟာမျိုးပဲနောက်ထပ်ကလူကုံကူးမှုအကြောင်းရိုက်တယ်နောက် main ကိလေတွေရဲ့ဘဝလုံခြုံမှုမရှိဘူးဒါကဘာလဲဆိုရန်ကုန်မှာရောနေမောင်းအကုံလုံးပြဿနာဖြစ်နေတယ်ပေါ့ဒီဟာတစ်ခုနောက်ထပ်ကဖခင်ရဲ့မြတ်တာတစ်ခုပေါ့ဒီဟာလေးတွေကိုကျွန်တော်ဖို့ကျူးပြီးတော့ကျွန်တော်ဒီ၃ရောင်ချက်ဆိုတဲ့ဟာလေးကိုကျွန်တော်ရိုက်လိုက်တယ် GB ตรงนั้นแหละปริเทศนี่จะอาใช้จ้ะละบ่เนาะอ้าอะลงว่าละถิ่นนี้ที่ไปจ้ะละหาโหหลูก้าวเนี่ยดีหลูก้าวเนี่ยเอาเกาะลงก้าวเนี่ยบ่เอ๊ะหลุนี่เปียไปละจังภิกขรนี่ก็ละปั๊วะขึ้นมาสู่ละกาเนี่ยดีโหลไปก้าวเนี่ยเออโอเค copy สู้ยไม่เป้บานละลักษณะเนี่ยจังบอกละโหไดรไดร์ทาไม่เป้อู้ copy สกาสุไม่เป้อู้จังนั้นหลูยวยลงยาดาไปถ้าแม้ภิกขรนี่ก็ละเป้รอละเอ่อปริเทศละตีมาเวอะมาละตีมาบ่เนาะถ้าท้าไล่บ่ถ้าตรุยวยได้หาตรุหม่นได้หลุเป้ดาทีนี้จ้ะรอ စကားတင်းတော့မပြောဘူးဆိုတော့ကျွန <laughs> ်တော်စဉ်းစားသွားတာဟာကိုယ်ကြိုးစားပြီးတော့ဟောဟလာမက်ဆေ့ချ်တခုခုပေးမယ်ပြေသက်ကိုတခုခုပေးမယ်ဆိုပြီးစွ့မိတော့စကားတင်းတော့မပြောဘူးဆိုတော့ငါတော်တော်ညံ့နေတာပဲလို့သုံးပြမိတဲ့အတွက်ကြောင့်အခုငါသုံးပြချက်ကိုချလိုက်တာကော်ပီဆိုကျွန်တော်ပြလေကျွန်တော်ပြောတော့ကော်ပီဆိုရင်ကျွန်တော်ပြကျွန်တော်ကော်ပီဆိုကော်ပီပြောမှာပဲလေဟုတ်တယ်မလားနောက်တစ်ခုပါလေအဲ့ဒါအခုနပြောသူလို့ပေါ့ ตัวอตัยอ่ะมองไล่ตาเนี่ยตัววานเวย์เว้ยดีกว่าส่วนโกปี้ไปเลยดูเนี่ยฉันเราเล่นอู้จุยี้แก่ๆดูบาย้ายแก่ๆดูบาแต่จ้าลูกโกปี้ย้ายตาของจารย์ตัวรู้ไม่มีอูเลยโซโล่ได้ตะบอดเตียเพราะฉะนั้นฉันน้อตัวเอลูมีนแก่เราฉันน้อมีนแก่เราฉันน้อโกปี้โลไปมีนจ้าเราอะขึ้นน่ะแกปั้วแขมแมวของฉันเราบอกไปปั้วแขมแมวส่วนฉันน้ออาชีพมาตะแกนามแหมจีดารักต้า3หยกย้ายแก่เรวิดีโอนี้เนี่ยไอ้กาโอเว้ยไอ้0 0ล้านโอเว้ยย้ายแก่เรานามแหมจีดารักต้า3หยกย้ายแก่เร ไอ้ดวงเรามันผิดแกวจนรถละจรอมะอจี้ดิผิดตัวถ้าว่าแล้วซ้อรถบะรู้ပြောอะไรมันดูโกกแกนล้วเปะเปียวมะโกกแกนมากลุผิดแต่ฉินนี่ล้วเปะหมั่นมาบ่นะถ้าจุซูว่ามาเคสตะคูว่าบะรู้แล้วซ้อรเลฮจนะอลดตวหลุขะบู่เรอินเดียนายงานฉานนายปีเนมาจนะดีปะมาปีมาลาย้ายแต่กะระกะจอมบุหลามิตองบัวกะเรอริกะชูตติแมเนเจจนะบ่อต้วบะชูตติแมเนเจจปะมาปีไซมาละจนะบ่อเนาะไอ้มาเซตติงนี่บะดิซอดตละจนะ6ละละ ကျွန်တော်အခြေခံလူတန်းစားအလို့တမန်နေနဲ့ကျွန်တော်သွားလုတ်ခဲ့ရတာပေါ့ဒေါက်တာမရပေါ့အလုံးရင်းနေကျွန်တော်သူတို့ဆီမှာလေ့လာအဲ့လိုလုတ်ပြီးတဲ့အချိန်မှာအဲ့မှာသူတို့ဆီမှာပွဲလုတ်တယ်ပွဲလုတ်တာပါလဲဆိုတော့သူနိုင်ငံတော်ကပေးတဲ့ဆုရှိတယ် National Award ဆိုတော့ဒါကတော့ဒါနိုင်ငံတော်ကပေးတာအမီတာဘာချန်တို့ဘာတို့ညာတို့ရခဲ့ပူတော့ပေါ့တိုင်းပြည်လို့သူကအိန္ဒိယတိုင်းနိုင်ငံလုံးမှာရှိတဲ့ဘေဘာသာလူမျိုးပဲဖြစ်ဖြစ်ဘေဘာဘေလန်ဂွေ့ဘ်နဲ့ပဲကြီးကြီးအိန္ဒိယတကယ်ဟုထွတ်ဂျွန်းနဲ့အဲ ပုဂ္ဂိုလ်တယောက်ဆိုကျွန်တော်ဒီမှာတသက်သက်သုပေးတဲ့လို့ပုံစံမျိုးပဲဒါနိုင်ငံတော်အဝါဒဆုတမရတမရကိုရီးယားချီးမြှင့်နေပေါ့။နောက်ကျန်တဲ့ဟာတွေကြာတော့သူကအစည်းအုံးကန်နေပေးတယ်ဆိုတာတော့မရှိဘူး။သူတို့ဆီကအစည်းအုံးဆိုတာကအဲခုနလေပေါ့ဒီလိုအပ်တဲ့ဟာကိုဖန်တီးပေးတာပြုစုပေးပြောထောင်တာပဲရှိတယ်။သုပေးတာတော့မရှိဘူး။ပေးတာတွေကဘသူတွေပေးလဲဆိုတော့ခုနမီဒီယာလုပ်ငန်းတွေကနေပြီးတော့ပေးတာပေးတယ်။ဥပမာ RJ အဝါဆုရရှိတယ်၊ GTV ကပေးတာရှိတယ်၊ Sun TV ကပေးတာရှိတယ်။ ဒီလိုမီဒီယာတွေအမြောင်များစွာပေးတယ်ကျွန်တော်အခုကဒီမှာတော့အခုဆပေါ်လာတာပေါ့ဒါသတင်းစာစာနယ်ဇင်းသတင်းစာများဆရာဆရာမများပေးတော့ဟူမကငကိုကလေးကသူရှိပြတာအဲဟိုပေါ့သူ့ရဲ့နာမည်လေးဆိုနကီးရန်အဝါဒ်ဆိုရှိရမြသူကဒီတကယ်ဟိုကျွန်တော်တို့ဒီမှာဒီမှာလို့ပေါ့အရင်တော့ကျွန်တော်တို့ရဲ့စိုင်းစိုင်းစိုင်းမောင်တိန်ဘာလို့သူတို့လိုမျိုးနာမည်ပုံကူကြီးတောက်ပေါ့သူ့ရဲ့နာမည်ကိုခံပြီးတော့မှပေးတဲ့ဟာလေးပေါ့အဲအဲ့လိုဟို เพราะตามเอากูไอ้มาโซยังพอตรุ๊ดีบะโลไปแล้วสร่อนั่นแหม่ยังជីดะกายังโพปูลาร์ဖြစ်တဲ့กาအဲဒါမျိုးသူတို့อ่ะยွေးดาเน่တယ်ဟိုอติติเอ่อလူ तै มไม่ติเบเนยังกาวเนกาเลดิยွေးတယ်บ้าจังเราเราก็เมជីดะตะแกสุปเปอร์เมนทายีกาดิบะโลดีแทมมา तै มต่วยดาแลดาเมทรุ๊ดกะจั่วไปเดแกสอเนเนดีปวยอูมะพิดมะเนลาดะทรุ๊ดกะ ลาပြီးရကကြတော့သူတို့အဲ့မှာထိုင်နေတယ်ဒီသူတို့ရှေ့ဆုံးမှာနေရာပေးထားတယ်ဒီနာမည်ကြီးမင်းသားမင်းသမီးအကုန်လားတယ်ဒါပေမဲ့ပေးတဲ့စုတွေအကုန်လုံးကျွန်တော်ကြည့်လိုက်တော့အစ်တစ်တွေများတယ်အဲ့တုံးမှာသူတို့ကဘာပြောလဲဆိုော်အစ်တစ်တွေကိုသူတို့ကလက်တွဲခေါ်ကြတာတဲ့နောက်တစ်ခုကအစ်တစ်တွေဒီဘုံမှာပို့ပြီးတော့စိတ်ဝင်စားမှုရှိအောင်လုပ်ပေးတာတကူအဲ့ဒီပွဲတွေမှာဘာတွေထက်ရွေးလဲဆိုော်ရှော့ဖလင်းရိုက်တဲ့လူတွေဟာရွေးတယ်ဗျာသူကသူရှော့ဖလင်းရိုက်တဲ့လူတွေဟောအခုနောက်သရုပ်ဆောင်အစ်တစ်ကိုသရုပ်ဆောင်အစ်တစ်ကို ဒီဘက်ကတယုတ်ဆောင်နံမကြီးတယုတ်ဆောင်အောင်ဆုပေးတယ်။ဒရိုက်တာနံမကြီးဒရိုက်တာကရှော့ဖလင်ရိုက်တဲ့ဒရိုက်တာတွေရောအခုနဒီဘက်ဒရိုက်တာအသေးတွေကိုလည်းဆုပေးတယ်။သူကဒီကဥမာပေါ်ကျွန်တော်တို့ဆာနေစင်းပုဂ္ဂိုလ်ကလူတွေကဒီပွဲကိုစီစဉ်ပေးတယ်။ဒါမှဆုပေးတာကြတော့သူတို့ကပြန်ပေးတဲ့အခါကြတော့နည်းနည်းလေးပွဲကကြီးသွားတာပေါ့။ကြီးသွားတဲ့အခါကြတော့နောက်ထပ်နောက်ထပ်အစ်စ်တွေအစ်စ်တွေအစ်စ်တွေအများကြီးပေါ်ထွန်းလာတယ်ပေါ့။အဲအဲအားလေးကိုကျွန်တော်တို့ကဟိုကျွန်တော်တီးတယ်လို့ကျွန်တော်မှတ်တယ်လို့ကျွန်တော်ဖတ်မိတယ်လို့ကကြည့်ပြီးတဲ့အခါကြတော့ဒီမှာဒီလိုဟိုအဖွဲတစ်ဖွဲပေါ်လာတယ်ဒီလို voice เดียวขู่ปေါ်ละเลยสุดแล้วจะโจซัวมาเกษตรตกวานดาคือดาลุงเนี่ยนี่เอาตက်แม้อติติด้วยยังก้าวเนี่ยดูပြောเลยอ่ะนะ